ရဲ့အိမ်လေးနာဒီလိုအပန်းဖြေစီးဖို့ရေသေးကောင်းတဲ့ Smart TV တလုံးတော့ရှိဖို့လိုတယ်နော်။ဂျီလီမှာသားတဲ့ရုံးတဲ့သံဂျိုးမဲ့ချိတ်ဆက်နိုင်တဲ့ Wi-Fi ပြီးတော့ YouTube, Facebook, Twitter တို့ကိုပါကြည့်ရှုနိုင်ပြီးတော့လျှာစားလေးတတ်တာလည်းနော်။ဒါကြောင့်တင်မီတာစွတ်တဲ့ဆေးတော့ချရှိခဲ့တဲ့ရေသေးနဲ့ဂျီဟောင်း ကျွန်တော်လည်းပြောခွင့်ရလို့ဂျေစုတင်ပါတယ်။ဘာပဲဖြစ်ဖြစ်ဒါကိုပြည်သူတွေကပြည်သူတယောက်အံံမော်ဗျာ။ကျွန်တော်တို့တွေကဒီလိုกูပြောနေတာလေလွတ်လွတ်လပ်လပ်ပြောခွင့်ရဖို့ပဲ။အားလုံးကျွန်တော်တို့တိုက်ပွဲဝင်နေကြတာပဲ။ဟုတ်လားဒီလိုပြောခွင့်ဆိုခွင့်ရှိရမယ်မရှိဘူးဆိုရင်တော့လည်းတိတ်တော့မဟုတ်သေးဘူးပေါ့ဗျာ။ เอาประมาณนี้ก็ผีมั้ยส่วนในลักษณะลูกတွေอ่ะเน้นๆကြီးแล้ซาๆเนี่ยဖြစ်နေတာလားဆိုရင်ထိတ်လန့်မှုတွေရှိနေတလားบาไอ้จองนี่ก็ซะเผอไปแหละเอาละดีอထိတ်ตะลန့်ဖြစ်တဲ့เนี่ยมาဒီลูนาတွေควารันทีဝင်มาແມ່တွေကိုบาขอได้คํามาบ่เนาะไม่หลบแค่เนี่ยสุๆจาๆไม่หลบแค่เนี่ย เอซี่ๆติ๊กๆซี่ๆขอดรออราก็อ้างสูงไว้บ่เนาะนาวดีหลู ڑی โหเลยกกวดแท้อ่ะหลู ڑی ดาขอได้อภัยซี้อ่ะหลู ڑی อ่ะ่บုံย้ายดาดิวีดีโอย้ายดาดาริก็ไม่ตื่นสู่ราก็อารมณ์ตะบอบปอกทาวูดูบาเดดาอาเชกานลุขุ่นยี้ริโหชูผอกดาหลูตูอูเตี่ยวเชนปรายเวซีโหชูผอกดาผิดเด ဘလုံးမမလုံတဲ့အရာတွေကဒုနာတွေကွာရင်းဝင်တဲ့လူတွေဘက်ကလည်းသဆိုင်ရတာဝန်ရှိသူတွေနဲ့ပူးပေါင်းပြီးတော့အဲအားလုံးအဆင်ပြေအောင်ပူးပေါင်းဆောင်ရွက်ပြီးလို့တို့ပါလာနောက်တစ်ခုကလူတွေမာနေနေလေးအထိအဲအထိတလန့်ဖြစ်တယ်ပဲပြောပြောနေနေလေးစိတ်ပူပန်မှုကိုဖြစ်စေတာပြောပြောဒီလမ်းလိုက်ရောက်ွက်လိုက်ပြီး လာပိတ်တာဆိုတာလော့ဒ်ဒေါင်းလောက်တာအဲ့ရတွေကလဲဒီဘဝသမဟုဒိုင်းဒေတာကြီးအဆူရကြီးနေအဆူရရဲ့တိတိကျကျလမ်းညွန်မှုနဲ့ဘလူလမ်းနေဘလူနေရာတွေကိုပိတ်မယ်နောက်အဲ့လိုပိတ်တဲ့နေရာမှာအကာရန်တားဆီးနေလဲဘလူပြစ်စည်းတွေကိုသုံးမယ်ဘလူလူတွေအဖွဲတွေကနေပြီးတော့ ที่อวนถั่วတွေကြီးแจတ်มาလေဒါလည်းတိရစ္ဆာန်လုပ်ဖို့လိုပါတယ်ဟဟ ला ဒီတကယ်ပိတ်လိုက်ပြီးဆိုလို့ရှိရွရင်ဘယ်သူတွေကိုตั้วควิญပြုมาလေဘယ်แนวตั้วควิญပြုมาလေအိမ်တဲ့အိမ်มาဗောเนาะနောက်အစိုးရဝန်နှန်းနေยုံกูပိတ်သလားဆိုတော့မပိတ်သေးဘူးตั้วနေရမှာပဲအချင်းဝန်နှန်းနေလဲတကယ်လို့သူတို့အနေนะသူတို့ ကုမ္ပဏီတွေလုပ်ငန်းတွေကမပိတ်ဘူးဆိုရင်တို့ရတာတော့သွားပါတယ်ပိတ်တယ်ဆိုရင်တော့0မျိုးပါဗျာဟိုသွားကြမလို့ဘောအဲ့ဒါကြောင့်ဘလုံလူမျိုးတွေကိုသွားခွင့်ပြုမလဲဘလုံလူတွေကိုမသွားရပဲဒါစီထားမလဲအဲသွားခွင့်ပြုမလဲလူကြီးအချင်းဘယ်နှယောက်ဘယ်အကြောင်းအရပ်ဘယ်နှယောက်ဒါတွေရတော့ဒီတ ේශ ာ guide line တွေဆွဲပြီးတော့ဒီအောက်စီတိအတီးကြညွှန်ကြပြီးလို့ဖို့လို့ပါတယ်နောက်ဘုဆိုလို့ရှင့် အဲ့တော့အိမ်မလဲနေလို့မရပဲနဲ့မဖြစ်မနေသွားမယ်ဝန်တန်းနေဒီကိုယ်ပိုင်စီးပွားရေးလုပ်မဲ့လူတွေအဲ့တော့ကျမကြီးကိစ္စနဲ့သွားမဲ့လူတွေအဝင်အထွက်အသွားလာအခက်အခဲတွေအများကြီးကြုံလာနိုင်ပါပဲနောက်မိကွန်းတစ်ခုကတော့ကျွန်တော်တို့မန်နေဂျ်မန့်ပိုင်းနေတဲ့ guide line တွေပေါ့နော်အဲ့တော့ဒီဟာတွေကဘလောက်ရေးကြီးတယ်ဆိုတာအားလုံးသိသီးသားပါပဲ ဒါရီအားလက်ရှိမြေမြာဖြစ်ပေါ်နေတဲ့အားတွေနဲ့လည်းတိုင်ရောညှိထွေမှုရှိရမယ်။ Now International ကအားလုံးကျင့်သုံးနေတဲ့ဒီစတန်ဒတ်တွေガ इड လိုင်းတွေနဲ့လည်းမဆန့်ကျင်အောင်ပေါ့နော်။အဲ့တော့ဒီနေရာမှာဒီနေရာရဲ့ဘလော့ရည်ကြီးတယ်ဆိုလို့ရှိရင်တို့ရကကောင်းရင်ကောင်းသလောက်ဒီယောဂာကာဝေဒါစီးရီတွေမှာအများကြီးထည့်ရောက်မှုရှိရဲ။ အဲ့တော့သူတို့မှားယွင်းခဲ့ရင်လေဒီယောဂကာဝေတားစီးရတဲ့နေရာမှာမလိုလားတဲ့စူးစူးတွေဖြစ်လာမယ်ထိခိုက်နင်းနာမှုတွေရှိလာနိုင်ပါတယ်အဲ့တော့ဒါတွေကလဲပုံတိကားဆက်ကြီးမဟုတ်ပါဘူးဂျူးလဲပြင်လွယ်ဖြစ်ရပါမယ်ဒါတွေကဟိုလုံးဝပြုပြင်လို့မရတဲ့ ဖျားရှင်နှုတ်ကပတ်တော်တွေလည်းမဟုတ်ပါဘူးလက်ရှိမြေမြေမှာဖြစ်နေတဲ့လက်ရှိအောက်ခြေအလူတွေပြည်သူတွေလက်လက်တွေ့အကောင့်ထဲပေါ်နေရတဲ့ဝန်ထမ်းတွေအလုံးအအတန်တွေကိုနားဆွင့်ပြီးတော့အချိန်နှေးအချိန်ခါအားလျော်စွာတင့်တော်တဲ့ guideline တွေ management တွေကပြောင်းလဲပြေးရမယ်ပြောင်းအောင်လဲပြောင်းလဲပြီးမှာပဲအဆင်ပြေမှာပါ အခုအခါမှဒီကျွန်တော်တို့ facility quarantine center တွေမှာသားရနေရတော်တော်လေးအခက်အခဲတွေကြုံလာပါပြီနေရာအခက်အခဲလဲတင်မကဘူးနေရာလဲအခက်အခဲရှိတယ်နောက်တစ်ခုကဒီ quarantine center အားလူတွေကိုအဲထိမ့်သိမ့်ပြေးဖို့သူတို့ရဲ့လူဝတ်ချတ်တွေပြည်စည်းပြေးဖို့အတွက် ဒီပရာဟိတာသမားတွေဌာနဆိုင်ရာအဖွဲ့စည်းတွေဒီလူတွေမှာလည်းတော်တော်အခက်ခဲရှိပါတယ်။တို့တချို့ဆိုရင်ဒါတော်တော်လေးကိုခြေကုန်လက်ပန်းချရတဲ့အနေအထားဖြစ်လာပါပြီ။နောက်အလူရှင်တွေရဲ့အလူအလူတန်းတွေကလည်းဘာဖြစ်ဖြစ်ကာလရှည်ကြာလာတဲ့ခါမှာအရင်တော့မရနိုင်တော့ပါဘူး။အဲတော့အဲ့လိုပြတ်တနာတွေရှိတယ်။နောက်တစ်ခုကဆေးရုံဘက်မှာ ဆေးရုံမှာလည်းကျွန်တော်တို့ကဒီဒီ covid 19 positive ဖြစ်တဲ့လူနာတွေကိုအကုန်လုံး admission ယူတယ်အဲ့ဒီတွေ့ဆေးရုံဟိုမ်းန်းနေမှာလဲတခါတလေကြာရင်သူတို့မှာလဲမနိုင်ဝန်ထမ်းနေရတာကြာခဲ့ပြီဆိုတော့သူတို့လဲလက်ပန်းချလာပါပြီဒါက non case တိတိနဲ့တွေ့လိုက်တဲ့လူနာတွေအတွက်လည်း CEO มาเนี่ยไทยเกินซีเซนฮะเลยพวกนี่ไทยซาตอกผู้ด้วยซีเซนไปแล้วนี่เส้นแก้ไปผู้วนนั้นเอียฤ3อะไรด้วยอันตรายอคักแค่ฤกูจုံนาบาวีอุทุทะเพียงกูเอ่อที่เอาเบรคขึ้นในได้ยะคายปีเนเนี่ยยังคงมาสวยจုံได้ยาบาวี အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ guide line တွေကိုကျွန်တော်တော့ပြင်သင့်တယ်လို့ပဲမြင်ပါတယ်။ကိုဗစ်19 positive ဖြစ်တဲ့လူ나ိုင်းကိုဈေးအောင်တင်ရမလားဆိုတော့မလိုအပ်ဘူးလို့ပဲကျွန်တော်ထင်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကဓူနာအများစုကရောဂါလက္ခဏာမပြတဲ့လူတွေ asymptomatic patient yoga lakkhana ta man lakkhana ne mapin than ne ha ri my symptom patient le a na myu so lo shi yin jano lo wa sayon ma tin be ne di facility quarantine lo myu center ta khu ma di covid observation center be pyo pyo baw ya a lo tan ya myu ma tha nai me so lo shi yin ဆေးရုံကကျန်းမာရေးဝန်လမ်းတွေ workload ကိုအများကြီး short ချပြီးနိုင်ပါတယ်။ကုနာလို့ positive ဖြစ်ပေမဲ့ဟာလား asymptomatic mild symptom ညနာတွေကို observation center တွေမှာထားပြီးတော့ကျွန်တော်တို့ကဒီဌာနဆိုင်ရာဖွဲ့စည်းပြီး primary care ဖွဲ့စည်းနေပေါင်းပြီးတော့ inner observation စောင့်ကြည့်ရှိစုပြီးမယ်လိုအပ်တဲ့အသေးအ symptomatic treatment တွေ၄ေပေါ့เนาะဟိုအူတာမှုသေးသေးလေးတွေအတွက်စီမံပေးနိုင်မှာဆိုလို့ရှိရင်ဒါဆေးရုံမှာ space နေရာပို့ထွက်လာမယ် workload เนาะဝန်ပိနေတာတွေကိုလျှော့ချနိုင်ပါလိမ့်မယ်